Namo Tathā Bhagavato Arahato Dhamma Dhammo Gaga Namo Tathā Bhagavato Arahato Dhamma Dhammo Gaga Namo Tathā Bhagavato ဘုရားရှင်ကိုယ်တော်မြတ်ကြီးအာနမောတတ၃ချိန်ဖြစ်ရှိခိုးပြီးသည့်နောက်မင်းမီတို့ဤဥပနိဒေယဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အက္ခမဟာဗန္ဓိတမုတ်ကုတ်ဆရာတော်ဘုရားကြီးဉာဏ်တော်အားပူဇော်သောအဖြစ်ဆရာတော်ဘုရားကြီးရုပ်ဝဲတည်ကုန်ခဲ့သောတစ္ဆာ၄ပါးပြလင်္ကာဆောင်ဖို့ဖြစ်တဲ့ဖြစ်ပြတဲ့မြတ်သင်္ခါရဒုက္ခသစ္စာမှတ်ဆိုတဲ့လင်္ကာဆောင်ဖို့ကိုယောဂီဟောင်းများကဥဆောင်ပြီးတော့အားလုံးဂိုင်တူရုပ်ဝါပူဇော်လိုက်ကြရအောင်ဖြစ်ပြတဲ့မြတ်သင်္ခါရဒုက္ခသစ္စာမဖြစ်ပြမှုတွင်ငါကောင်းခြင်းခင်မင်းသမှုတရားမယုံနယ်အားလုံးဖြစ်ပြတော့ချုပ်ဆုံးနိဗ္ဗာန်မချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မဟုမတာတုတာချမ်းသာတဲ့အရိယာဘုံနဲ့နေထိုင်တဲ့ရင်သုံးပါဒီမလင်ခွေတွေဘာတွေပြောင်းထိုင်လို့ကထိုင်နိုင်ပါတရားကိုပဲနှလုံးသွင်းကြတာပေါ့ခုတရားနာနေကြတာဟာငါတွေသူတွေယောက်ျားမိန်းမပုဂ္ဂိုလ်တ attva တွေလားယောဂီတွေလားအဲ့ဒါညာတပညာပါးစပ်နေတော့ခင်ဗျားတို့ကဒိဋ္ဌိမပြုတ်သေးဘူးဖြစ်တရားနာနေတာငါတွေသူတွေယောက်ျားမိန်းမပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးဘာသစ္စာဒုက္ခသစ္စာဆိုတာကမြန်မာလိုပါလေအဲ့တော့သိကျင်တယ်ဆိုရင်ဦးဇင်းတို့စပိုင်းစာရွက်ကလေးမပေးထားဘူးလားပေးပါဘူးအဲ့ဒါလေးကိုလွှတ်နိုင်ပါခန္ဓာ၅ပါးအာယတန12ပါးဓာတ်18ပါးတွေ့လားပေးပါဘူးအဲ့ဒါလေးဦးဇင်းသင်ပြီးသွားပါပြီဟုတ်လားဘယ်တော့မှသင်လို့သင်လိုက်မှမသိရဖြစ်တယ်ခန္ဓာအာယတနာဓာတ်သင်ပြီးပြီလားပေးပါဘူးသင်ပြီးပြီနော်တို့နဲ့အကြောင်းကြီးတယ်နဲ့တူတယ်သင်ပြီးပြီခန္ဓာ၅ပါးသင်ပြီးသွားပြီအာယတနာအတိတ်ပဲလည်းပြောပြီးသွားပြီ18ပါလောကီမဂ်ကြီး၅ပါးမနေ့ကပြောထားလောကုတ္တရာခဏထားတော့စိတ်တဏှုပ္ပတနာရှုပွားနည်းသင်ပြီးပြီလားဩသူကသူမရတာဟိုသင်ပြီးပြီအဲ့တစ္ဆာ၄ပါးဆိုတာကျန်နေတယ်တွေ့လားအရင်တစ္ဆာ၄ပါးကိုသွားပြောတစ္ဆာ၄ပါးကဘာတွေလဲဆိုရင်ဒုက္ခသစ္စာဖတ်ကြည့်ရဒုက္ခသစ္စာတမှုရိယသစ္စာနိရောဓသစ္စာမဂ္ဂသစ္စာပြောကြည့်ရအောင်ဒုက္ခသစ္စာနိရောဓသစ္စာနိရောဓသစ္စာမဂ္ဂသစ္စာဒုက္ခသစ္စာဆိုတာကမြန်မာလိုပါလေဆင်းရဲခြင်းမှန်ပါဆက်ကြည့်ရသေးတယ်အော်အဲ့ဒီလိုအားလုံးညီညီညာညာလေးဖြေတဲ့ခါကျတော့ကြားရတဲ့ပုဂ္ဂိုလ်ကကြည်ညိုစရာမကောင်းဘူးလားကောင်းပါလေတဲ့သို့တော်ညီတော်ပြန်ပြောကြည့်အောင်ဩဒုက္ခသစ္စာသလားဆင်းရဲခြင်းဖြစ်ဒုက္ခပြဒုက္ခပိုင်းခြားသိရမယ်တရားဒါကပိုင်းခြားသိရမယ်တရားပိုင်းခြားသိတယ်ဆိုတာကပိုင်းပိုင်းနိုင်နိုင်သိတာကိုဆိုလိုတယ်ပိုင်းခြားသိတယ်ဆိုတာကျွန်တော်တို့ကိုတော့ရအောင်တမှုရိယသစ္စာဘာသစ္စာတမှုရိယသစ္စာမြန်မာလို
တမှုရိယသစ္စာဆိုတာကဒုက္ခဖြစ်ကြောင်းအမှန်တရားတဏှာလောဘပယ်ရမယ့်တရားတမှုရိယသစ္စာဆိုတာကတရားကိုကောင်းလိုက်တော့သမုဒယသစ္စာကိုတရားကိုကောင်းလိုက်တော့လောဘကိုပြောတာ။ तू ကဘာလို့ရမှာလဲ။ပယ်ရမှာ။ဘာလို့ရမှာ။ဒုက္ခသစ္စာဆိုတာကဆင်းရဲခြင်းအမှန်တရား။သမုဒယက तू ကဆင်းရဲဖြစ်ကြောင်းဒုက္ခဖြစ်ကြောင်းအမှန်တရားပယ်ရမယ်။ဒုက္ခသစ္စာကပိုင်းခြားသိရမယ်။သမုဒယသစ္စာကပယ်ရမယ်။သိရမယ်ပယ်ရမယ်။ဆက်ပြီးတော့ကြည့်လိုက်အောင်။និရောဓသစ္စာนิโรธทิสสาဆိုတာကတဲ့ဒုက္ခခတ်သိချုပ်ငြိမ်းရအမှန်နိဗ္ဗာန်မျက်မှောက်ပြုရမယ်တရားนิโรธทิสสาကမျက်မှောက်ပြုရမယ်တရားမျက်မှောက်ပြုရမယ်တရားဆိုက်ရမယ်တရားတိပယ်ဆိုက်ဒုက္ခทิสสาဆိုတာကတိရသမုဒယทิสสาကပယ်ရนิโรธทิสสาကဆိုက်ရမယ်မျက်မှောက်ပြုရမယ်ကိုယ်တိုင်ကိုတွေ့ကြုံတယ်လို့ခံစားပူရမယ်ဖြစ်သွားရမယ်အဲ့ဒါကိုစိုက်တယ်မျက်မှောက်ပြုတယ်လို့ခေါ်တယ်ဒါဆိုရင်ဒီမှာသိရမယ်တရားပယ်ရမယ်တရားစိုက်ရမယ်တရားဟုတ်တယ်နော်စိုက်တာနဲ့မျက်မှောက်ပြုတာအတူတူပဲနော်မောင်မီနောက်တစ်ခုကြည့်ရအောင်မဂ္ဂသစ္စာနောက်တစ်ခုကဖတ်ကြည့်ရအောင်ဒုက္ခသစ္စာချုပ်ကြောင်းသမုဒယသစ္စာကိုပယ်ကြောင်းนิโรธทิสสาကိုမျက်မှောက်ပြုကြောင်းအကျင့်ခံတရားမဂ္ဂင်၈ပါးပွားများရမည်တရားမဂ္ဂသစ္စာဆိုတာကတဲ့ဒုက္ခသစ္စာချုပ်ကြောင်းသမုဒယသစ္စာကိုပယ်ကြောင်းนิโรธทิสสาကိုမျက်မှောက်ပြုကြောင်းအကျင့်မှန်တရားဘာပါလဲအကျင့်မှန်တရားတဲ့တခြားလားတဲ့မဂ္ဂင်၈ပါးလားမဂ္ဂင်၈ပါး तू ကဘာလုပ်ရမှာပွားများရမယ်။ तू ကဘာလုပ်ရမှာ?မဂ္ဂင်၈ပါး ဟုတ်ပြီနော်။ तू ကမဂ္ဂင်၈ပါး ဘာလုပ်ရမှာလဲ?ပွားရမယ်။အဲ့တော့သစ္စာ၄ပါးကိုကြည့်လိုက်တဲ့အခါကျတော့ဒုက္ခသစ္စာ၊သမုဒယသစ္စာ၊និရောဓသစ္စာ၊မဂ္ဂသစ္စာပြောသေးရဲ့ဒုက္ခသစ္စာဆိုတာတခြားလားခန္ဓာ၅ပါးလား?ဖြစ်ဒုက္ခပြဒုက္ခဆိုပြဖြစ်ပြပါသစ္စာဘာလို့ရမယ်တရားပိုင်းခြားဒုက္ခသစ္စာဘာလို့ရမယ်တရားသမုဒယသစ္စာဆိုတာကတဏ္ဍာသမုဒယသစ္စာဆိုတာတဏ္ဍာလောဘအတူတူပဲသူကဘာလို့ရမယ်တရားလောဘဟာသမုဒယသစ္စာတဏ္ဍာဟာသမုဒယသစ္စာဘာလို့ရမယ်တရားဟုတ်ပြီနော်ခန္ဓာငါးပါးဖြစ်လိုက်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 ဖြစ်ပြကဘာသစ္စာဘာလို့ရမယ်တရားပိုင်းခြားသည်ဒုက္ခသစ္စာကဘာလို့ရမှာသမုဒယသစ္စာကဘာလို့ရမှာသမုဒယသစ္စာဆိုဘုသူ့ကိုပြောတာလဲတဏှာဘုသူ့ကိုပြောတာဒုက္ခသစ္စာဆိုဘုသူ့ကိုပြောတာလဲခန္ဓာငါးပါးခန္ဓာငါးပါးဒုက္ခသစ္စာဆိုဘုသူ့ကိုပြောတာသမုဒယသစ္စာဆိုတာဘုသူ့ကိုပြောတာတဏှာနိရောဓသစ္စာဆိုတာဘုသူ့ကိုပြောတာနိဗ္ဗာန်နိရောဓသစ္စာဆိုတာနိဗ္ဗာန်ကဘာလို့ရမယ်တရားမျက်မှောက်မျက်မှောက်ပြုတယ်ကိုရှေ့ရနေအတူကောက်မှတ်ရလွယ်အောင်စိုက်တယ်လို့သုံးထားတယ်တိပဲစိုက်ဝါပြောတယ်ဟမ်အဲ့ဒါဘာလဲလို့မင်းတို့ရဲ့ကိစ္စတွေပဲဒါကသိရမယ့်ကိစ္စရှိတယ်ဒါကပယ်ရမယ့်ကိစ္စရှိတယ်တဲ့ဒီဟာဆက်ရမယ့်ကိစ္စမျက်မှောက်ပြုရမယ့်ကိစ္စရှိတယ်တဲ့မဂ္ဂင်၈ပါးကြတော့ပွားများရမယ့်ကိစ္စမဂ္ဂသစ္စာသရကဘုသူ့ကိုပြောတာမဂ္ဂင်၈ပါးကိုပြောမဂ္ဂသစ္စာသရမဂ္ဂသစ္စာမဂ္ဂသစ္စာသရဘုသူ့ကိုပြောတာလဲမဂ္ဂင်၈ပါးကိုပြောမဂ္ဂင်၈ပါးကဘာလို့ရမယ့်တရားပွားများရမယ်ဗျာရင်ထဲမှာထက်ခါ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 ပေါ်ဘာလို့ရမှာသဘောပါပြီလား
ကားသူဒီနားမှာလေးလေးဝန်းနှန်းဒီလေးလိုင်းဒီလေးထွက်တန်းဒီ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 လုံနေတယ်အဲ့လိုဒီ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 လုံမှာတတိတွေကဖြစ်လာတတိတွေဖြစ်လာတတိတွေတစ်ခါတည်းဖြစ်ုံနဲ့ရလားထက်ခါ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 မပွားရဘူးလားဝိရိယတွေကိုထက်ခါထက်ခါမပွားရဘူးလားအဲ့တော့ဒီကမဂ္ဂသစ္စာထိုက်တဲ့တရားတွေဟာဘာလို့ရမှာဒီဘယ်ဆိုင်ဘွာရမလားသစ္စာဘယ်နှပါဒီဘွာပြောကြည့်ပါဒီဘယ်ဆိုင်ဘွာဒီဘယ်ဆိုင်ဘွာဆိုတာကသူတို့ရဲ့ကိစ္စလေဒုက္ခသစ္စာဘာလို့ရမယ့်ကိစ္စဒုက္ခသစ္စာသိရမယ်သမုဒိယသစ္စာဆိုတာဘာကိစ္စရှိလဲပြရမယ်និရောဓသစ္စာနိဗ္ဗာန်ဘာကိစ္စရှိမြတ်မောမဂ္ဂသစ္စာမဂ္ဂင်7ပါးဘာကိစ္စရှိဘွားများရမယ်ကိစ္စမရှိဘူးလားတက္ကရာမတွေမှာခန္ဓာ5ပါးမှာစိတ်မရှိဘူးလားစိတ်ကလေးကိုကြည့်လိုက်တဲ့အခါစိတ်ကလေးဟာခန္ဓာ5ပါးထဲမှာပါတယ်စိတ်ကလေးကိုကြည့်လိုက်ဖြစ်လိုက်ဖြစ်လိုက်ဘာသစ္စာဒုက္ခသစ္စာဆိုဘာလို့ရမယ့်တရားနှိမ့်ကွက်ထရတရားတွေကဘာသစ္စာနှိမ့်ကွက်ထရတရားတွေကဘာသစ္စာဒုက္ခသစ္စာဆိုဘာလို့ရမှာလဲဘာချာနှိမ့်ကွက်ထမှာဘာတွေရှိပါလဲပြန်ပြောကြည့်ရအောင်အဲ့ဘာသစ္စာဘာလို့ရမယ်တရားပိုင်းခြားဝေဒနာဆိုတာဘာခံစားဝေဒနာဘာသစ္စာဘာလို့ရမယ်တရားအဆိုကြတော့ဝေဒနာကိုပေကြည်နေကြတယ်ဝေဒနာကိုဝေဒနာဘာလို့ရမယ်တရားကြီးလဲသူဘာဖြစ်ခြင်းလဲပေခြင်းလဲတဲ့ဝေဒနာကိုဘာဖြစ်ခြင်းပယ်ရမှာဘာလို့ပယ်ရမှာသမုဒိယသစ္စာဆိုတာဘာလို့လဲတဏှာဘာသစ္စာသမုဒိယသစ္စာဆိုတာဘာလို့ရမယ်တရားသမုဒိယဟောမှာပယ်ရမှာသမုဒိယဟောမှာပယ်ရမှာအဲတခါတည်းကျတော့ဆရာဘုရားကြီးကပြောတယ်ဆွမ်းစားတဲ့အခွေတွေဘာဒီမှာဆိုရင်တော့တခါတည်းကျတော့ပြောတယ်ဟိုးတဲ့ခဏတို့တဲ့တတ်တတ်လွတ်တွေဘာတွေညာတွေရှုပ်နေတာပဲတော့ကြားဘူးတယ်မလားအာတဲ့ဒါဒီဓမ္မကအပယ်ပို့တာမဟုတ်ပါဘူးတဲ့ဥမာထားကြပါစို့တဲ့သူကတိရောက်တာမဟုတ်ပါဘူးတဲ့ဓမ္မစားစရာလေးဟိုအသားမှာပါတဲ့ဟာလေးပါလေးစားတဲ့ခါကျတော့တချို့ပုဂ္ဂိုလ်တွေကကုသိုလ်ရတယ်လို့ထင်ရောအစားအစာအာဟာရတွေဆိုတာဒီထဲမှာမရှိဘူးလားနှစ်ကွက်ထဲမှာမဟုတ်ဘူးလားအာဟာရဘာသစ္စာဒုက္ခသစ္စာဆိုဘာလို့ရမယ်တရားဟုတ်တယ်လေဒီမှာအာယတနာထဲမှာအပြင်အာယတနာတွေလည်းပါတယ်လေအစင်အသံအနံအရသာအာဟာရတွေအရသာတွေမရှိနေဘူးလား तू ကဘာလို့ရမယ်တရားအဲ့ဒါဒါပဲမဲ့တဲ့ခင်ဗျားတို့ကဘလို့ဖြစ်နေတယ်လဲဆိုတဲ့အခါကျတော့ပယ်ရမှာဘု து ပယ်ရမှာပယ်ရမှာကတဏှာကိုအဲ့တဏှာမပယ်နိုင်တဲ့အခါကျတော့ဒီဓမ္မမနိုင်တာနဲ့တဲ့မနိုင်တာဘု து မနိုင်ဒီဓမ္မကိုဒီဓမ္မမနိုင်တာနဲ့ဟိုဓမ္မကွာတတ်လို့မရဘူးတဲ့ဆရာတို့ရလို့ပြောမနိုင်တာကအပယ်ကိုပို့မှာသက်ကမဲ့တရားကသူ့မနိုင်တာလေခင်ဗျားတို့ဘာလို့သွားပြီးတော့မဲပြီးရိုက်နေကြလဲတော့ပါလားမသိအဲသက်ကမှာဒါအဲ့ဒါဆရာတော်ကြီးကအဲ့ခွေထဲမှာကြာအဲ့လိုတည့်ခေါ်သွားထားကြပါစို့တဲ့နော်ခင်ဗျားတို့ဒါကညံ့နုနေသိရင်ဒါတွေကနားလဲဖို့ရအမတန်ခဲရင်းပါလို့သိတော့ပုံမှန်လေးပဲဆက်သွားပါအောင်ပါလောလောဆယ်တော့ဒီတရားစခန်းမှာခင်ဗျားတို့လင်္ကာလေးတွေရရင်တော့ပါပြီပါဇက်နဲ့ဖြစ်ပြက်ပါဇက်နဲ့ဒိဋ္ဌိမြင်မြင်တာသာတာသစ္စာဘယ်နှပါရှိလေးပါရှိတယ်ဒီသစ္စာလေးပါကိုမိုးကုတ်ဆရာတော်ဘုရားကြီးကမှတ်ရလွယ်အောင်လင်္ကာလေးတွေစက်ထားပေးတယ်လင်္ကာလေးတွေတက္ကရာမတွေမရဘူးမလားဦးဇင်းကတိမရဘူးလို့ပဲမှတ်ထားလိုက်တိုင်းမဲ့မဲ့လိုက်ဆိုဖြစ်ပြတမယသင်္ခါရဒုက္ခသစ္စာမှန်သုံးပေါင်းဆိုအဲ့ဒါပါလေဒုက္ခသစ္စာဆရာတော်ကြီးအရိုတိုင်ပေးတယ်ဆရာတော်ကြီးကပရမနိမှာတော့ဖြစ်ပြမှုတွေငါးကောင်အထင်ခင်မင်းသမှုရိယမှတ်ဆိုပြီးတော့မှတိုင်ပေးလိုက်တယ်နောက်နေ့လဲကြတော့နောက်တစ်နေ့မှာဟောတဲ့အခွေမှာဆရာတော်ကြီးကပြန်ပြန်ဟိုင်းတယ်သင်္ခါရတွေငါးကောင်အထင်ခင်မင်းသမှုရိယမှတ်ပြင်လိုက်ပါတော်တော်တဲ့ဦးသိန်းတို့ဒီက
ဆိုအများစုကအဲ့ဒီအဖို့ကိုမတွေ့တာလားမသိဘူးကြော်သွားတာလားမသိဘူးရှေ့ကနေပြီးတော့မှတိုင်ပြရတဲ့ဟာကိုလူသုံးများတယ်အဲ့တော့ဦးစင်းကလည်းအများနဲ့တူအောင်လူသုံးများတဲ့နေနာနဲ့ပဲသွားလိုက်မယ်ဓမ္မကဖြစ်ပျက်သမျှသင်္ခါရဒုက္ခသစ္စာမှန်ဖြစ်ပျက်မှုတွင်အိလင်္ကာကလူရများနေတယ်အိလင်္ကာကနောက်တစ်နေ့မှာဆရာတော်ကြီးကမိုးကုတ်ဆရာတော်ကြီးကိုလည်းထပ်ခေါ်ပြီးတော့ဒါလေးပြန်လိုက်ပါဦးလို့ပြောတာရှိတယ်တိုးတော်ဦးစင်းကအများသူငါရတဲ့ပုံစံနဲ့ပဲသွားလိုက်ပါဦးမယ်အဘဘလို့ကသူတို့နဲ့တူပါအောင်ပေါ့နော်။ဒါမှမဟုတ်ဆိုရင်ကိုကဆရာတော်ပြင်ခိုင်းတာပြင်လိုက်ပဲမှမဲ့ကိုကတက်တက်မတူပဲဖြစ်နေမှာဆိုလို့အများနဲ့တူအောင်လိုက်ပြီးမှဒီတိုင်းပဲသွားလိုက်ပါမယ်။အဲ့တော့ဒါကပါလေဖြစ်ပြန်မှုတွင်ငါကောင်းချင်းခင်မဲသမှုရယာမှတ်ဆိုကြရင်မဟုတ်လေအသုံးမပြပြီလားပြပါပါဒါဆိုရင်ဒီမှာဖြစ်ပျက်သမျှသင်္ခါရဒုက္ခသစ္စာမယ်ဖြစ်ပျက်မှုတွင်ငါကောင်းထင်ခင်မဲ့သမှုရိယမယ်နောက်တစ်ခုကဘာသစ္စာနိရောဓသစ္စာအခုဘလို့ဆက်လိုက်လဲဆိုယုံနယ်အလုံးဖြစ်ပျက်သုံးချုပ်ဆုံးနိဗ္ဗာန်မယ်ယုံနယ်အလုံးဖြစ်ပျက်သုံးသုံးတရာကတုံညတကိုသုံးတာတုံညကနေစင်တလာတယ်တတချောင်းဝင်ဘုရားညာကလေးနဲ့တက်လိုက်တော့တုံညာလာတဲ့စကလုံးအဲရုံနဲ့အာလုံးဖြစ်ပြတ်သုံးချုပ်ဆုံးနိဗ္ဗာန်မှဆိုကြရင်တော့ပါဆိုရုံနဲ့အာလုံးဖြစ်ပြတ်သုံးနော်ယုံနယ်အားလုံးဖြစ်ပျက်သုံးချုပ်ဆုံးနိဗ္ဗာန်မှချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မှဟုမှခင်ဗျားတို့အားကြလို့တရားတော်လာနာတယ်မှာမောင်းထုတ်လိုက်ပါအဲ့တော့ခင်ဗျားတို့ရဲ့စိတ်တွေဘယ်ရောက်သွားအဲ့ဒါရောက်သွားတာဘယ်သူကရောက်တာအဲ့စိတ်ကိုမလောက်ရပါရှုလိုက်တော့အဲရှားကြပါဘူးကဲဟုတ်ပြီဒီမှာလင်္ကာမှာသစ္စာ၄ပါးပြတ်လင်္ကာမရှိဘူးလားအဲ့ပြန်ဆိုကြည့်ပါဦးမယ်တဲ့ခင်ဗျားတို့ဒါခင်ဗျားတို့ပုံစံနဲ့မရသေးပါဘူးဆိုကြည့်ပါဦးဖြစ်ပြသမျှသင်္ခါရဒုက္ခသစ္စာနှံဖြစ်ပြတ်မှုတွင်ငါကောင်းခြင်းခင်မဲ့သမှုတရားမှယုံနံအားလုံးဖြစ်ပြတ်သုံးချုပ်ဆုံးနိဗ္ဗာန်မှချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မှဟုမှနောက်တစ်ခေါက်ဖြစ်ပြတ်သမျှသင်္ခါရဒုက္ခသစ္စာမှဖြစ်ပြတ်မှုတွင်ငါကောင်းခြင်းခင်မဲ့သမှုတရားမှယုံနံအားလုံးဖြစ်ပျက်သုံးချုပ်ဆုံးနိဗ္ဗာန်မှချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မှဟုမှသာဓုသာဓုသာဓုကောင်းပြီဦးသားတို့ဒီထဲမှာမနေ့တော့ကမက္ခင်နေမှာကြံနေသေးတဲ့မက္ခင်ရဲ့အဓိပ္ပာယ်လေးကိုပြောပြပါအောင်မယ်။လောကီမက္ခင်ငါးပါးရှုဉာဏ်တရားတွေ့တယ်နော်။တရားဓမ္မတွေဖြစ်ပြမြင်ပြီးဆိုရင်မက္ခင်ဘယ်နှပါ။အဲ့ဒါလောကီမက္ခင်ငါးပါးပဲရှိသေးတယ်။ဖြစ်ပြမြင်ရင်လောကီမက္ခင်၁၀ပါးပြည့်ပြီလား။မက္ခသစ္စာဆိုတာက၁၀ပါးရှိတဲ့မက္ခကိုခေါ်တာ။မက္ခသစ္စာဆိုတာအရှိပါပြေသွားမှာပဲတဲ့သောတာပတိမကမရမှာလားရမှာလားသောတာပန်ဖြစ်မှာဘာပိတ်ပါအပေတကားပိတ်အပေတကားပိတ်ဖို့တခါတော့ဘာရဖို့လိုအပ်လဲမဉ္ဉံဘုံဉ္ဉံမရဖို့လိုအပ်ဘူးလားအဲ့မဉ္ဉံမှာမဂ္ဂင်ဘယ်နှပါးရှိလဲ၈ပါးမဉ္ဉံမှာ၈ပါးမဂ္ဂင်၈ပါးအ
ရှစ်ပါးရရင်ခဏလို့အပေတကားသိပြီသဘောပေါက်လားအဲ့သောတာပန်ဖြစ်ခြင်းနဲ့သောတာပန်ဖြစ်ခြင်းနဲ့သူဘာရရမှာလဲမညံပြောကြည့်သောတာပန်ဖြစ်ခြင်းဘာရရမှာလဲမညံရခြင်းဘာအားထုတ်ရမှာလဲဝိပဿနာတရားဝိပဿနာအားထုတ်မယ်ကြံရင်နဲ့အားနည်းနေရင်တော့ဖြစ်တဲ့မက်ကိုကျေးဇူးမပြုနိုင်ဘူးဘာဝိပဿနာဖြစ်ရမှာအားကြီးတယ်အားကြီးတဲ့ဝိပဿနာဖြစ်ဖို့ဘာလုပ်ထားရလဲဒိဋ္ဌိကိုအတိနဲ့ဖြုတ်ထားဒိဋ္ဌိကိုဒိဋ္ဌိကိုအတိနဲ့ဖြုတ်ဖို့တဲ့ဘာနာလေထားမှာခန္ဓာပြိဿသဘုတ်ပတ်ဘာနာလေရမှာလဲခန္ဓာတော့တခြားလားယုံဉဏ်ပဲလားပြိဿသဘုတ်ပတ်ဆိုတာတခြားလားအကြောင်းအကျိုးလားအဲ့ဒါခင်ဗျားတို့ယုံနံကိုဒါယုတ်ပဲဒါနံပဲယုံနံကိုရမယ်ဒါအကြောင်းပဲဒါအကျိုးပဲဆိုပြီးတော့လည်းအကြောင်းအကျိုးလည်းနားလည်ရမယ်ယုံနံအကြောင်းအကျိုးအဲ့လိုနားလည်တဲ့အခါကျတော့ငါကောင်းသူကောင်းဟုတ်ဘူးဆိုတော့ဘာပြုတ်ပါဒိဋ္ဌိကအသိနဲ့ဒိဋ္ဌိကိုအသိနဲ့ပြုတ်ပြီးအာထုံမှပထမနေ့ကလေးပြောထားတယ်လေဘာဝိပဿနာအာသီလဝိပဿနာပြင်မှသာလျင်မဉ္ဇဉ်မဉ္ဇဉ်ရမှာအပေတကားအဲ့ဒါမဉ္ဇဉ်ရအောင်မအားထုတ်ရဘူးလားမဉ္ဇဉ်ရအောင်အားထုတ်မယ်မဉ္ဇဉ်ရခြင်းနဲ့ဘာလို့ရမှာလဲဝိပဿနာအားထုတ်ရမယ်ဝိပဿနာကဘာဖြစ်နေရမှာအားကြီးတဲ့ဝိပဿနာဖြစ်ဖို့ဘာလို့ထားရမှာဒိဋ္ဌိကိုအတိနဲ့ဒိဋ္ဌိကိုအတိနဲ့ဖြစ်ဖို့ဘာနာလေထားမှာခန္ဓာယုံနံအကြောင်းအကျိုးနားလည်ရမယ်။ဘာနားလည်ရမှာလဲ။အခုဦးသိရမေးတော့မဖြေဘူးလား။ဘာသူဖြေလဲ။ဖြေခြင်းနဲ့စိတ်ကြောင့်။ဟောဖြေခြင်းနဲ့စိတ်ကနံပဲ။ဖြေခြင်းဖြေလိုက်တာကယုတ်ပဲ။နံကြောင့်ယုတ်။နံကအထိုင်သမား။ယုတ်ကအလုသမား။နံနဲ့ယုတ်ကမကွဲဘူးလား။အကြောင်းအကျိုးကမပါဘူးလား။အဲတချို့ယုတ်ကခေါင်းနှိပ်လိုက်တယ်တဲ့။ဘာသူနှိပ်လဲ။နှိပ်ခြင်းနဲ့နှိပ်တဲ့ယုတ်နှိပ်ခြင်းနဲ့စိတ်ကြောင့်နှိပ်တဲ့ယုတ်နှိပ်ခြင်းနဲ့စိတ်ကအကြောင်းနှိပ်တဲ့ယုတ်ကနှိပ်ခြင်းနဲ့စိတ်ဆိုတာကနာနှိပ်တာကယုတ်နာယုတ်ကမပါဘူးလားအကြောင်းအကျိုးကမပါဘူးလားအဲဒါယုတ်နာအကြောင်းအကျိုးလောက်တာပဲဆိုတော့ငါကောင်းသူကောင်းမဟုတ်ဘူးဘာပြုတ်သွားနားလည်ပြီနော်ဟောတော့လမ်းလျှောက်တယ်ဘယ်သူလမ်းလျှောက်လျှောက်ခြင်းနဲ့စိတ်ကြောင့်အကုတ်ထက်လိုက်တယ်တဲ့ဘယ်သူကုတ်လဲကိုချင်းနေသေးကြခြေထောက်ကြွလိုက်တယ်တဲ့ဘယ်သူကြွကြွချင်းနေသေးကြသရွေးမျိုးချလိုက်တယ်တဲ့ဘယ်သူမျိုးချဒါဆိုရင်ရုပ်နံကောမကွဲဘူးလားအကြောင်းအကျိုးကောမပါဘူးလားဒါတော့ဦးနေကရှော့ပြောတာမဟုတ်ဆရာတော်ဘုရားကြီးဆိုရင်အခုမမြင်ဘူးလားဘယ်သူမြင်မြင်စိတ်ကဒီမြင်စိတ်ဘာကြောင့်ပေါ်လဲမျက်စိနဲ့အဲ့မဟုတ်ဆရာတော်ဘုရားကြီးကအဲ့ဒီ level နဲ့ဟောအဲ့တော့ခင်ဗျားတို့ကနားမလည်တော့သေးဘူးဆိုခုနဦးသိန်းကရက်ချင်တဲ့စိတ်ကြောက်ရက်တဲ့ယုတ်တဲချင်တဲ့စိတ်ကြောက်အဲ့လိုပြန်ပြောတာဒါပေမဲ့အဲ့ဒါကအတူတူပါပဲဒါလည်းပဲယုတ်နဲ့အကြောင်းအကျိုးမဟုတ်ဘူးလားခန္ဓာပရိစ္ဆေသမုပ္ပါအဲ့ဒါနားလည်တော့ဘာပြောဒိဋ္ဌိပြောပြီးအာထုတ်ရင်အာတိတဲ့ဝိပဿနာအာတိတဲ့ဝိပဿနာကသာလျှင်မဉ္ဇဉ်ကိုကျေစုပြုအာတိတဲ့ဝိပဿနာကမဉ္ဇဉ်ကိုအဲ့တော့မဉ္ဇဉ်မှာမဂ်ရှင်၈ပါးရှိတယ်။မဉ္ဇဉ်မှာဝိပဿနာဉာဏ်မှာမဂ်ရှင်၅ပါးဝိပဿနာဉာဏ်မှာဟုတ်ပြီနော်ခင်ဗျားပွားလာတာနော်ဒီဥစ္စာဒါပါလောက်လာတာလောကုတ္တရာမဉ္ဇဉ်မှာမဂ်ရှင်ဘယ်နှခုရှိ၈ပါးဖြစ်ပြမြင်တဲ့ဉာဏ်မှာဖြစ်ပြမှမမြင်သေးပါဘူးတဲ့ရုပ်ကိုရုပ်ပဲစိတ်ကိုစိတ်ပဲလိုက်ကြည့်လိုက်ရှုနေတယ်ဟုတ်ပါဘောပါလားအဲ့ဒါဒီမှာဒါထက်ထက်ပြောတာရုပ်ကိုရုပ်ပဲဒါလေးကရုပ်ပဲဟောဒါလေးကစိတ်ပဲဒါကရဲချင်တဲ့စိတ်ပဲဒါကကုတ်ချင်တဲ့စိတ်ပဲဟောဒါကကုတ်လိုက်တဲ့ရုပ်ပဲဒါလေးကရာတိရာတိရုပ်ကလေးတွေပဲဒါလေးကညာတာနာတာကျင်တာဒါရုပ်ပဲဒါကရုပ်ပဲဒါကဝေဒနာပဲဒါကစိတ်ပဲမနှပါဟောဒီလိုက်တော့ပျောက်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 ပျက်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 သွားတယ်ဟာပါမကြီးမနှပါဟောလက်ဆက်ဆက်တော့ဒါတွေကဒုက္ခသစ္စာတွေပဲဆိုဒုက္ခကိုလည်းပိုင်းခြားလိုက်ပါလေရောဒုက္ခကိုလည်းဉာဏ်ကဆွန့်လိုက်ပါလေရောဒုက္ခပေါ်မှာညှိနေတဲ့တဏှာလေးလည်းသိလိုက်ပါရော၈ပါး၈ပါး၈
ချစ်ပါလေပြီးရောချုပ်ဆိုးမှုတွင်ဉာဏ်သက်ဝင်သိမြင်အဲ့လိုသွားပါဟုတ်ပြီဒီကောင်ကတဲ့ဒီချစ်ပါပြီးတဲ့မှတ်ကဘာမြင်လဲပြည့်ပြည့်မမြင်တော့ပါဘူးနိဗ္ဗာန်တိုးတော့သူမိမ့်မယ်ကိုမြင်ဖို့အတွက်ဒုက္ခကိုပိုင်းခြားလို့ကနိဗ္ဗာန်ကိုမြင်တယ်ဘလို့ဘလို့လောကရာရှိပါရှိတဲ့မှတ်ကဘာမြင်ပါလိမ့်ဒုက္ခကိုပိုင်းခြားပြီးနိဗ္ဗာန်ကိုပြောကြည့်ရင်ဒုက္ခကိုမပိုင်းခြားနိုင်သေးသေး၍နိဗ္ဗာန်ဖြစ်ပျက်ကိုမစွန့်နိုင်သေးသေး၍ဖြစ်ပျက်ကမချုပ်ဘူးဖြစ်ပျက်ကလာကြမလို့တဲ့စုပေးတဲ့ခါကျတော့ခင်ဗျားတို့ကြားဘူးပါလိမ့်မယ်ဒုက္ခခတ်တဲ့ခြုံငင်းရာဖြစ်သောနိဗ္ဗာန်တို့၎င်းဟုတ်လားဓမ္မမုတ်ကုဓမ္မဂရိကလည်းစုပေးရင်လေမောဟမသိအမြဲနေတော့နိဗ္ဗာန်တို့၎င်းနိဗ္ဗာန်တရားကဖြစ်တာလည်းမရှိဘူးဖြစ်တာမှမရှိရင်အဲတော့မောဟမသိနိစ္စအမြဲတယ်အဲတော့မောဟမသိအမြဲနေတော့နိဗ္ဗာန်တို့၎င်းဒါကတော့ခဏဥသေးကိုခင်ဗျားတို့သိရင်မှန်းလို့ရအောင်ပြောတဲ့စကားနောက်တစ်ခါလည်းခင်ဗျားတို့ကဒီမှာဖြစ်ပျက်ကိုမတွေ့ဘူးလားအဲခါကျတော့အဲမှာခဏမောဟမသိအမြဲနေတော့နိဗ္ဗာန်တို့၎င်းခဏပါလေဒုက္ခခတ်သိချုပ်ငင်းရာဖြစ်တော့နိဗ္ဗာန်တို့၎င်းဒုက္ခဆိုတာဘုသူ့ကိုပြောနေတာလေဖြစ်ပျက်ကိုပြောဒုက္ခဆိုတာဒုက္ခသေတာဆိုတာအကွက်နဲ့ပြောတော့ဒုက္ခသေတာဆိုတာဘယ်ပတ်လဲခန္ဓာငါးပါးဒုက္ခသေတာမဟုတ်ဘူးလားဒါဆိုအဲ့ဒီဒုက္ခသေတာထိုက်တဲ့တရားတွေညင်အောင်မှာဘာဖြစ်သွားချုပ်သွားဒါတွေအားလုံးအဲ့ဒါချုပ်ငင်းရာဒုက္ခခတ်သိချုပ်ငင်းရာဖြစ်တော့နိဗ္ဗာန်တို့၎င်းဘာဖြစ်လဲ?နိကောဘာဖြစ်လဲ?အဲ့ဒါဘာလို့ခေါ်?နိဗ္ဗာန်လို့ခေါ်။အဲ့ဒါဘာလို့ခေါ်?နိဗ္ဗာန်။ဒုက္ခတွေနောက်ထပ်မပေါ်လာတော့ပါဘူးတဲ့။အပဝတ္တံနိဗ္ဗာန်ံဆိုတဲ့အတိုင်းနောက်ထပ်မဖြစ်တော့ပါဘူးတဲ့။ထပ်မဖြစ်တော့ဘူး။ဒုက္ခတွေချုပ်သွားပြီ။အဲ့ဒါဘာ?နိဗ္ဗာန်။ဒုက္ခခတ်တဲ့ချုပ်ငင်းရာဖြစ်တော့နိဗ္ဗာန်လို့၎င်း။တခါကျတော့1500ကိလေသာအပူတဲ့အလောင်းတက်လို့ဤကင်းရာ၊ကုန်ရာ၊ချုပ်ရာ၊ငင်းရာဖြစ်တော့တဏှာကုန်တာလေ။နိဗ္ဗာန်။သုံးခွက်ချုပ်သွားတာလေဟုတ်တယ်တဏှာချုပ်ရင်ဥပါဒံချုပ်ဥပါဒံချုပ်ကံနဲ့ချုပ်တယ်ဆိုဒီမှာကဒါခေါင်းဆောင်နဲ့ပြောလိုက်မယ်ဆိုရင်ဒါ1500ကိလေသာပဲ1500ကိလေသာအပူတက်အလောင်တက်တို့ဤကင်းရာကြုံရာချုပ်ရာငြိမ်းရာဖြစ်တော့ဒါတော့တာကြီးချုပ်သွားတာနှိမ့်ခွက်ချုပ်သွားတာခင်ဗျားတို့ရှူတိုင်းရှူတိုင်းရှူတိုင်းဆိုခန္ဓာ၅ပါးကမရှူရဘူးလားရှူတော့သူကဘယ်လိုပြရလဲဖြစ်လားဖြစ်လားဖြစ်လာ။ဖြစ်လာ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 ဆိုတော့ဖြစ်ပြတဲ့ဒီပဲတော့ပါပြီတဲ့မလို့ခြင်းတော့ပါဘူးတဲ့ပထမဦးဆုံးခင်ဗျားတို့ဉာဏ်ကဖြစ်ပြမြင်တဲ့ဉာဏ်ပထမနောက်တော့ဉာဏ်ကတက်လာတယ်တဲ့ဒါကငြီးငွေလာတယ်တဲ့မုန်းလာတယ်ဖြစ်ပြမုန်းတဲ့ဉာဏ်တိမြင်နိဖြစ်ပြမုန်းနိကမုန်းတိကမြင်အောင်တိကဖြစ်ပြမြင်နဲ့ဘုသူ့မောဖြစ်ပြကိုမုံလာမုံလာတယ်ဆိုတာညှိမ့်ွေလာတာကိုဆိုလိုတယ်မုံတယ်ဆိုတာအဲ့တော့မတော်ပါဘူးတဲ့မလို့ခြင်းတော့ပါဘူးတဲ့မလို့ခြင်းတော့ပါဘုသူ့မလို့ခြင်းတာဖြစ်ပြကိုမလို့ခြင်းတော့ပါဘူးဆိုဖြစ်ပြကိုလည်းစွန့်လိုက်ပါလေရောဘုသူ့ကိုစွန့်ဖြစ်ပြကိုလည်းစွန့်လိုက်ပါလေရောဖြစ်ပြကညောင်းမှာမဆုံးပါဘူးလားဖြစ်ပြဆုံးပြောကြည့်ညာ၃ညာဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးပြောကြည့်ရင်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးဒါတော့မနေ့တိုင်ပင်ကောက်မနေ့လုံနေရဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးကြောပြောပြောကြည့်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးအဆုံးမြင်တာကကြတော့တဲ့မဂ်ကင်၈ပါးရှိတဲ့မဂ်ဉာဏ်အဆုံးမြင်တာဖြစ်ပြတယ်ဒီပဲမြင်နေသေးရင်တော့ဝိပဿနာဉာဏ်ဖြစ်ပြတယ်မြင်နေမဂ်ဉာဏ်ဘယ်နှပါဖြစ်ပြမှမမြင်ပါဘူးဆိုရင်မဂ်ဉာဏ်၅ပါးမရှိဘူးမဂ်ဉာဏ်၅ပါးဟောဖြစ်တာလေးတွေတော့တွေးတယ်တဲ့ရားတယ်နားတယ်အောင့်တယ်ဒါလေးတွေဟိုနားကိုအောင့်ရင်အောင့်တယ်နားကြည့်ဒီနားကိုရားတာလေးတော့ကြည့်ရုပ်ကိုရုပ်ပဲလို့တွေးတယ်ဝေဒနာကိုဝေဒနာလို့တွေးတယ်ဘယ်နှပါ၃ပါးဘယ်နှပါအတော်တော်ကြတော့ကြည့်လိုက်တော့ပျောက်သွားတယ်ယုတ်ကလေးကပျောက်သွားတယ်ဝေဒနာလေးကြည့်လိုက်တော့လည်းဖြစ်လိုက်ပြက်လိုက်လေစိတ်လေးကြည့်လိုက်တော့လည်းဖြစ်လိုက်အဲ့ဒါဆိုမဂ်ကဘယ်နှပါအ
အဲဒါဆိုဒီကိမက်ငင်းဆိုတာကမက်ကသစ္စာဆိုတာဘာလောက်ရမယ်တရားပွားရမယ်တရားမက်ကသစ္စာဆိုတာမက်ကသစ္စာပွားနေတယ်လို့ခင်ဗျားတို့ကိုဘသူကထောက်ခံချက်ပေးပါလေဘယ်လိုလဲကိုယ့်ရဲ့ခြင်းထဲမှာမက်ငင်းနေရှိတယ်မရှိဘူးဘယ်လိုမျိုးတိုင်းတာမလဲဘာချိန်ခွင်နဲ့ချိန်မလဲဘာမြင်နေလဲဒီလိုဘေးကထောက်ရဘာမြင်နေလဲဖြစ်ဖြစ်မြင်နေတယ်ဆိုရင်ငါပါဖြစ်ဖြစ်မြင်ရင်ဖြစ်ဖြစ်မြင်ရင်ဖြစ်တာလည်းမတွေ့ဘူးပြက်တာလည်းမတွေ့ဘူးရုပ်ကိုရုပ်ပဲစိတ်ကိုစိတ်ပဲတော့မတွေ့သေးဘူးဆိုရင်မတွေ့မှာဘာမှမရှိဘူးလေသုံးပါးဆိုတာကဒါလေးကရုပ်ပဲဒါလေးဟာစိတ်ပဲဒါဟာဝေဒနာပဲခုနတော့ကသတိပ္ပဏတရားဘယ်နှပါရုပ်ကိုကြည့်တယ်ခန္ဓာ၅ပါးတွေကတစ်ခုခုကိုတွေ့နေမှဘာနဲ့ဘာနဲ့ခန္ဓာအဲ့ဒီခန္ဓာ၅ပါးကအရှုခံတရားမဟုတ်ဘူးလားအဲ့ဒီခန္ဓာ၅ပါးတည်းကတစ်ခုခုကိုတွေ့မှခန္ဓာတော့မှ၃ပါးပါပဲခန္ဓာ၅ပါးတည်းကတစ်ခုခုကိုတွေ့မှမင်္ဂရာ၃ပါးပါရပြီနော်အဲ့ဒီတစ်ခုခုကိုဆက်ကြည့်လိုက်တဲ့အခါကျတော့ရုပ်ကိုကြည့်လိုက်လဲဖြစ်ပြက်တွေ့တယ်စိတ်ကိုကြည့်လိုက်လဲဖြစ်ပြက်တွေ့တယ်ဝေဒနာကြည့်လိုက်လဲသင်္ခါရတွေသင်္ခါရတွေကြည့်လိုက်လဲအဲ့လိုဖြစ်ပြက်တွေ့ပြီဆိုရင်မင်္ဂရာပါပြည့်ပြည့်တွေ့ရင်အဲ့လိုသွားမှာညမနော်ကောင်းပြီခင်ဗျားတို့ကိုမက်ကင်တွေကိုသဘောတဘာဝတွေကိုဒီမှာနည်းနည်းထပ်ပြီးတော့မှအထည့်ပေးပါအောင်မယ်မနေ့ကမက်ကင်လော့ဂီမက်ကင်၅ပါးမပြောခဲ့ဘူးလားပြောခဲ့တယ်ဒီနေ့ဆက်သွားပြီးမယ်၈ပါးလုံးစုံသွားအောင်ဦးစင်ရဲ့ရိတ်တာတစ်ခုမှမက်ကင်ကို၅ပါးပဲပြောနေတဲ့ခါကျတော့ယောဂီတွေကပြောကြတယ်ဟဲ့တဲ့ဦးစင်လေးကတဲ့ငါတို့ကိုအထင်သေးတယ်ကြီးနင်တို့ကြည့်နေတဲ့အဲ့ဒါ तू နောက်တစ်ဖက်လာတော့မှအဲ့ဒါ၈ပါးဖြည့်ပေးမှာအခုငါတို့၅ပါးပဲခေါ်သွားတယ်အဲ့တော့ခင်ဗျားတို့လည်းအဲ့လိုမဖြစ်ရလေအောင်ရှစ်ပါးပြည့်အပြည့်ရှင်းပြလိုက်ပါမယ်။ကဲတမာဒိဋ္ဌိမနေ့ကသင်ပြီးမြန်မာလိုပါလေ။တမ္မာကမင်္ဂလာ။ကောင်းပြီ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 ။ပညာမဂ်ကိနှစ်ပါးပါလေသမာဓိဋ္ဌိသမာသင်္ကပ္ပသမာဓိဋ္ဌိဆိုတာအမှန်ကန်သောအမြင်အမြင်မှန်သမာသင်္ကပ္ပကမှန်ကန်စွာကြံစည်ခြင်းအဲ့ဒါအဲ့နှစ်ခုပါလို့ခေါ်ပညာမဂ်ကိနှစ်ပါးဒါကသမာဓိမဂ်ကိကဘယ်နှပါးသမာဓိမဂ်ကိသုံးပါးပါလေသမာဝါယမသမာသတိသမာသမာဓိသမာဝါယမဆိုတာကမှန်ကန်စွာအာထုတ်ခြင်းစူးစမ်းအားထုတ်ဝိရိယဒါဘာပြောတာကြိုးစားအားထုတ်ဝိရိယပြောတာတမာတတိဆိုတာမှန်ကန်စွာအောင်းမိခြင်းတတိယခြင်းမှန်ကန်စွာအောင်းမိတဲ့တတိယတယ်ဆိုတာကတတိပ္ပဏတရား၄ပါးရုပ်ပေါ်မှာထားတဲ့တတိဝေဒနာပေါ်မှာထားတဲ့တတိစိတ်ပေါ်မှာထားတဲ့တတိဓမ္မတွေပေါ်မှာထားတဲ့တတိအဲ့ဒါဘာလို့ခေါ်တမာတတိအဲ့ဒါဘာလို့ခေါ်တမာတမာဓိဆိုတာကအမှန်ကန်စွာတည်ကြည်ခြင်းသူကတမာဓိဒါပါအဲဆိုရုပ်ကိုရုပ်ပဲစိတ်ကိုစိတ်ပဲလို့တွေ့ရင်ဒီသုံးလုံးပါဒီသုံးလုံးဘယ်သုံးလုံးလဲတမာဝါယမတမာတမာလေးလေးဝန်းတိုင်းဒီလေးလေးဝန်းတိုင်းဒီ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 လောက်နေတယ်ဘာရနေလဲမခင်ဘယ်နှပါရလေးလေးဝင်တိုင်းသူလေးလေးထွက်တိုင်းတိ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 လေးလုံနေတာဘာရမက်ခင်ဘာမက်ခင်နေလဲတမဝါယမနမတတိတမဒါတော့တတိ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 လေးကိုသူ့ကိုမအားအားမဆိုင်ရဘူးလားအဲ့ဒါဝိရိယတတိရောမထားရဘူးလားထားရတယ်တင်တော့တစ်ချက်ထိပြန်ပြီးတိတယ်တစ်ချက်ထိတယ်တိတစ်ချက်ထိတိတစ်ချက်ထိတိဒါတော့တစ်ချက်တွေ့ခင်းနေဖြစ်သွားတယ်တတိကလွတ်သွားအစပြန်ပြီးအာယုံလေးပြန်စားလိုက်တယ်ဝိရိယလေးထည့်လိုက်တယ်ဒီမှာတစ်ချက်တိတစ်ချက်တိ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 တော့တတိကလည်းမပါဘူးလားဩငါကတမာရီလို့ခေါ်တယ်ခဏိကတမာရီကလည်းဒီတစ်ချက်ကိုလည်းမင်းတီကြည်ပေးတယ်ကွာဒီတစ်ချက်ကိုလည်းမင်းတီကြည်ပေးတယ်ကွာဒီတစ်ချက်ကိုလည်းမင်းတီကြည်ပေးတယ်ကွာဆိုတော့ तू ကလည်းမတီကြည်ပေးပါဘူးလားဒါဆိုရင်ထိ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 ကိုဇက်တိုက်တိနေရင်ပါပါမက်ခင်ဒါမနော်အဖြစ်ဖြစ်မြင်တော့ဘယ်နှပါကောင်းပြီတဲ့ဒီတိလမဲ့ခင်သုံးပါးကိုဒီမှာရှင်းပြပေးလိုက်ပါအောင်မယ်။တမ္မာဝါစာနောက်တစ်ခုကတမ္မာဝါစာ
သူကသီလနဲ့ဆိုင်တယ်။တန်မာဆိုတာကမှန်ကန်သောဝါစာကပြောဆိုခြင်း။ဝါစာဆိုတာမှန်ကန်သောပြောဆိုခြင်းမှန်ကန်တဲ့စကားတန်မာဝါစာတွေ့ရနော်။မှန်ကန်သောပြောဆိုခြင်းဆိုတဲ့အခါကျတော့မှန်ကန်သောပြောဆိုလိမ့်မပြောဘူး။ဝစီဒုစရိုက်တယ်မရှိဘူးလား။ဝစီဒုစရိုက်ဘယ်နှပါအဲလေးပါဝစီဒုစရိုက်လေးလေးပြောတယ်ကျန်တဲ့နဲ့စကားတွေအဲဆဲတယ်ဆိုတယ်ကျန်တဲ့နဲ့စကားတွေပြောတယ်ဂုံးတိုက်တယ်အဲ့ဒါဝစီဒုစရိုက်ပဲဂုံးချောတယ်ဝစီဒုစရိုက်နော်နောက်တစ်ခါတဲ့အကျိုးမရှိတဲ့စကားတွေတဲ့အလာပါတလာပါအကျိုးမရှိတဲ့ပိန်ဖြင်းတဲ့ရုပ်ရှင်တွေကအကြောင်းတွေဘာအကြောင်းတွေလို့ထိုင်ပြောနေတယ်အဲ့လိုမျိုးမရှိဘူးလားဘယ်နှခုလဲအဲ့လိုဝစီဒုစရိုက်တွေကနေရှောင်ကျင်လိုက်တယ်အဲ့ဒါပါလေတန်မာဝါစာဝတိဒုစရိုက်ကနေရှောင်ကျင်တာတန်မာဝါစာနောက်တစ်ခုကတန်မာကံမန္တတန်မာတန်မာကမှန်ကန်စွာကံမန္တဆိုတာပြုလုပ်တန်မာကမှန်ကန်စွာကံမန္တကမှန်ကန်စွာပြုလုပ်ခြင်းမှန်ကန်စွာအဲ့ဒါမှန်ကန်စွာပြုလုပ်ခြင်းဆိုတာကကာယဒုစရိုက်တွေကရှောင်ကျင်လိုက်တာဘာရှောင်กายดุสัยเป็นบะปรมาจิต้องมาရှိတယ်သူများတက်ကိုတက်กายดุสัยသူများဥစ္စာကိုခိုးတယ်ကိုယ်နဲ့လောက်ရတယ်လေတက်တယ်ဆိုရင်ကိုယ်နဲ့တက်ရခိုးတယ်ဆိုရင်တော့ကိုယ်နဲ့သွားပြီးတော့မယူရဘူးလားအဲ့တော့กายดุสัยကသူများတက်တက်တယ်သူများဥစ္စာခိုးတယ်တော့ကာမိသူမိစ္ဆာစားတာသူများရဲ့သားပြသမီးမျိုးတွေပြင်မာတယ်ဆိုတာကိုယ်နဲ့กายနဲ့လောက်တာမဟုတ်ဘူးလားအဲ့တော့กายดุสัยเป็นบะအဲ့ဒီသုံးပါးကိုရှောင်ကျင်လိုက်တာတန်မာကံမန္တအဲ့ဒီသုံးပါးကိုရှောင်ကျင်လားရမယ်နော်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့မိုးကုတ်ဆရာတော်ဘုရားကြီးကပရမတ္ထသီလံဆိုပြီးပေးတဲ့အခါမှာတက်ချင်တဲ့စိတ်ကလေးဖြစ်တာနဲ့ရှူဆိုရင်ဟိုမှာတက်ချင်လေးတကောင်ကြိုက်တယ်တက်ချလိုက်တယ်သူများအသက်ကိုတက်တယ်ဆိုရင်သီလမကျိုးသွားဘူးလားအဲ့တော့မိုးကိုကလည်းအောင့်ပြီးတော့နေတယ်အောင့်ပြီးတော့နေတယ်ဆိုသီလလုံတယ်အောင့်ပြီးနေရင်တိလလုံွေလုံ냐တော့လဲတဲ့ဝမ်းထဲမှာဒေါသကြီးမထွက်နေဘူးလားမထွက်လေဒေါသထွက်ဟုတ်ပြီနော်အဲ့ဒေါသကိုပြန်ပြီးတော့မှအော်ရိုက်ချင်တဲ့စိတ်လေးပဲလို့နောက်ကဖြစ်ဖြစ်ပြန်ရှုလိုက်ရင်ဒေါသတော့အဲအဲ့ဒါကိုပရမတ္ထတိလံဆိုပြီးမိုးကိုဆရာတော်ကြီးကတိလပေးတဲ့အခါမှာရိုးရိုးတိလမဟုတ်ဘူးပရမတ္ထတိလံဆိုပြီးထက်ဆိုသွားတယ်ထားကြပါစို့ဒါဆိုတို့ဒီမှာတမဝါစာသိပြီတမကမ္မတာသိပြီတမ္မာဝါစာဆိုတာကမှန်ကန်စွာပြောဆိုခြင်းတမ္မာကမ္မန္တဆိုတာမှန်ကန်စွာပြုလုပ်ခြင်းနောက်တစ်ခုတမ္မာအာဇီဝနောက်တစ်ခုကတမ္မာအာဇီဝဆိုတာကမှန်ကန်စွာအသက်မွေးခြင်းတမ္မာအာဇီဝဆိုတာမှန်ကန်စွာအသက်မွေးခြင်းဆိုတာကဟောဒီနှစ်ခုကိုပဲဝစီဒုစရိုက်၄ပါးနဲ့ကာယဒုစရိုက်၃ပါးဘာနဲ့ပါဝတိဒုစရိုက်၄ပါးကာယဒုစရိုက်အဲ့ဒီ9ပါးပေါင်းလိုက်ဘယ်နှပါး၄ပါးနဲ့3ပါးနဲ့ပေါင်းဘယ်လောက်အဲ့ဒီ9ပါးဟာအသက်မွေးဝမ်းကြောင်းနဲ့ဆိုင်နေတယ်ဆိုရင်ဥပမာတငါလှုပ်တယ်မုတ်ဆိုးလှုပ်တယ်သူများအောင်ငါ့ကိုငါးလေးဖမ်းပါပဲသူကစီးပွားရှာရတယ်ဒါဆိုသူ့ရဲ့ပါဏာတိပါဒါဘာနဲ့ဆိုင်အသက်မွေးဝမ်းကြောင်းနဲ့မဆိုင်ဘူးလားဘာသူ့ရဲ့ပါဏာတိပါဒါကဘာနဲ့ဆိုင်လဲအဲ့တမွေးဝမ်းကြောင်းနဲ့ဆိုင်နေတဲ့ဥစ္စာကိုရှောင်တင်လိုက်ပြီတော်ပြီတဲ့ငါတငါမလုပ်တော့ပါဘူးအဲ့ဒါဆိုဘာဖြစ်သွားတမ္မာအာဇီဝဟုတ်ပြီနော်တခါတည်းကတမလိန်နေတဲ့လိန်တာရိုးရိုးလိန်နေဆိုရင်တော့ဒီမှာဒီထဲမှာပါမယ်တမ္မာအာဝဝစာပေါ့အဲ့မှာဒီမှာ तू ကသူ့ရဲ့အတမွေးဝမ်းကြောင်းကိုအဲ့လိုလိန်မရမယ်တဲ့ तू ကတဲ့အမှုတွေပါတယ်ဆင်ရမယ်တဲ့ရှိနေဖြစ်နေတော့ခါတည်းဂွင်ဆင်ပေးမှပဲရတော့မယ်တဲ့တော်ပါပြီငါမလိန်ခြင်းပါဘူးရှောင်လိုက်ပြီအဲ့ဒါဆိုဘာဖြစ်သွားတမ္မာဒါဆိုရင်ခုနကပါဏာတိပါဒတွေအဋ္ဌိဏဒါနာတွေကာမေတုမိစ္ဆာစာတွေအစရှိတဲ့ဥစ္စာတွေကအတန်မွေးဝမ်းကြောင်းနဲ့ဆိုင်နေတယ်အဲ့ဒါဆိုရင်တမ္မာအတန်မွေးဝမ်းကြောင်းနဲ့ဆိုင်တာကနေရှောင်ရင်တမ္မာအာဇီဝရိုးရိုးကနေရှောင်ရင်တမ္မာဝါစာတမ္မာကံမန္တသူတို့ဟာသူတို့ကိုမှီပြီးတော့မှပတ်ဆံရနေတယ်ဒီလောက်ကိုမှီပြီးတော့ပတ်ဆံရနေတယ်အဲ့ဒီပတ်ဆံနဲ့စားရှာဖွေစားတောက်နေရတယ်အဲ့ဒီကနေမှရှောင်တင်လိုက်မယ်ဆိုရင်တော့တမ္မာအာဇီဝဒီဥစ္စာတွေကတဲ့ဒီချိန်လေးမှာတော့မဖြစ်ဘူးလားမေးစရာရှိတယ်လူတွေအခုလောလောဆယ်အချိန်တွေမှာရော
မဖြစ်ဘူးလားလို့မေးစရာရှိတယ်ဖြစ်တယ်တဲ့ဖြစ်ပင်ဖြစ်ညာတော့လေတစ်ခုစီပဲဖြစ်တယ်ဒီချိန်မှာဖြစ်ရင်တစ်ခုစီပဲမကင်ဒီ၃မှလုံးတစ်ပြိုင်နဲ့တည်းမဖြစ်ဘူး၃မှလုံးအခုချိန်ကြိုက်ချိန်တယ်တဲ့ရိုက်တဲ့ဟာကိုရှောင်လိုက်ပြီဘာဖြစ်မလဲတန်မဟိုချင်းနဲ့အတက်မွေးနေလို့လားနင်တို့ကဟုတ်တယ်တမဟာစစ်ပါတော့ချင်းနေဘူးရောင်းဝယ်ကြီးပါအချင်းနေမွေးချင်းနေမွေးပြီဒါဆိုရင်ချင်းရိုက်ချင်းနေမရိုက်တော့ဘူးရှောင်လိုက်တယ်ဘာဖြစ်လဲတန်မာကမ္မန္တာအခုပဲသူရှင်းတယ်ဒီနှစ်ခုမရှင်းဘူးဒီနှစ်ခုပါလားမပါဘူးအခုသူများကိုလိန်ညောမယ်တဲ့လိန်ရမှနေရှောင်လိုက်ပြီတမဝါစာတမဝါစာပဲဖြစ်တယ်ရင်းနဲ့မှတမဝါစာပဲကျန်တဲ့မကင်ဖြစ်လားမဖြစ်ဘူးဘယ်ချိန်ကျမှသုံးခုလုံးတပြိုင်တည်းဖြစ်လဲဆိုနိဗ္ဗာန်မြင်တဲ့အချိန်ကျမှသုံးခုလုံးတပြိုင်တည်းအဲ့ဒီတော့မှဒီမဂ္ဂင်၅ပါးနဲ့ဘဏ္ဍာပါပြည့်မှာချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်အဲ့ဒီကျော်မှနိဗ္ဗာန်မြင်တော့မှဟောဒီသီလမဂ္ဂင်၃ပါးဒီမှာလပောင်းတော့မဂ္ဂင်ကဘဏ္ဍာပါ၈ပါးအဲ့ဒီ၈ပါးလေးကဘာသက်စာမဂ္ဂသက်စာဒီ၈ပါးကဘာသက်စာသူမြင်လိုက်တဲ့နိဗ္ဗာန်ကဘာသက်စာနိရောဓသက်စာသူမြင်တဲ့နိဗ္ဗာန်ကဘာသက်စာမဂ္ဂင်၈ပါးကမဂ္ဂသက်စာမဂ္ဂင်၈ပါးကသူမြင်တဲ့နိဗ္ဗာန်ကနိရောဓသူပိုင်းခြားသိလိုက်တဲ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ခန္ဓာ၅ပါးကဒုက္ခသက်စာသူပိုင်းခြားလိုက်တဲ့ဖြစ်ပျက်တွေကဒုက္ခသက်စာသူပိုင်းခြားလိုက်တဲ့ဖြစ်ပျက်တွေကဖြစ်ပြက်ကိုမလိုချင်တော့ပါဘူးဆိုပြီးသူလှမ်းသတ်လိုက်တဲ့တည်သွားတာကကုမူရသက်သာတည်တာကကုမူရအမလေးဒါလေးပေါ်အောင်မနေပြောရဖြစ်ပြက်ကဘာသက်သာတည်တဲ့ညံကဟောဒီလိုကြတာရှာတယ်ဟာဩမိနေအဲ့လိုပြင်းပေးမအောင်လက်ဆက်သတ်တော့ခင်ဗျားတို့ဒီလိုရသားပဲဖြစ်ပြက်ကဘာသက်သာတည်တဲ့ညံကတည်တာကဟောညံအောင်မှာပဲဖြစ်ပြက်တွေထပ်မလာတော့ဘယ်နဲ့ချုပ်သွားတာကน้องคันดามลาราก็นิยอดาဟုတ်တယ်တဲ့ခုနကတော့ခင်ဗျားတို့ကိုဒီမှာရှင်းပြနေရင်းနဲ့ပြောသွားပါတယ်ဒီမှာညင်အောက်မှာပဲဖြစ်ပြက်ကိုမပိုင်းချလိုက်ဘူးလားအဲ့တော့ဒီမှာကဖြစ်ပြက်ကမချုပ်သွားဘူးလားချုပ်သွားတယ်ဒုက္ခခက်သိချုပ်ငင်းရဖြစ်တော့နိဗ္ဗာန်တို့၎င်း1500ကိလေသာအပူတဲ့အလောင်းတဲ့တို့ကင်းရကုံရချုပ်ရငင်းရဖြစ်တော့နိဗ္ဗာန်တို့၎င်းတဏှာချုပ်တယ်ဥပါဒဏ်ချုပ်ကံချုပ်ဆိုน้องคันดาလာအောင်မလားน้องคันดามลาราကนิยอดาဒီမှာနောက်ခန္ဓာမလာသလိုညံအောင်မှာလဲမဲ့ကြတဲ့အခိုက်အတန့်မှာနောက်ထပ်ဖြစ်ပျက်တစ်ခုပြန်ပြီးတော့ခန္ဓာတစ်ခုထပ်ပြီးတော့မပေါ်တာဘူးမပေါ်တော့ဆိုတော့ तू ကဒီခန္ဓာကိုစွန့်ပြီးပြီဆိုတော့နိဗ္ဗာန်ကိုသူကအာယုံမပြုတ်နေဘူးလားအာယုံပြုတ်နေတဲ့အတွက်တော့တဲ့သူကနောက်ခန္ဓာထပ်မလာတော့တာနိရောဓသစ္စာသဘောပါလားသစ္စာဘယ်နှချက်အော်ဖယားရှင်ကိုတော်မြတ်ကြီးကနေပြီးတော့မှာဟိုးဒီနေ့တုန်းကဦးသိန်းကပြောထားတဲ့ဇလန်လေးတစ်ပုဒ်ရှိတယ်အဲ့ဒါလေးနဲ့နည်းနည်းပြန်ချိတ်ပြီးတော့မှဒီမှာညီကုံအဆုံးတက်ပေးပါမယ်။နော်အလုတ်ပေးပြောဖို့ပြောချင်တာပဲ။ဒါပေမဲ့အချိန်ကမလောက်တော့ဘူး။အဲ့တော့ဇလန်းကြောင်တစ်ခုကမရှင်းပဲကြံနေမှာဆိုတဲ့အတွက်ဒီမှာလည်းတစ္ဆာ၄ပါးပြတ်ထားတော့ကြိုက်ပေးလိုက်မယ်။ဘုရားမောင်တို့ရက်ကအနုရာဓကိုဒိဋ္ဌိတွေကမမေးဘူးလား။မေးပါဘူး။တတဝါသေးရင်တတဝါသေးရင်မဖြစ်တော့ဘူးလား။သေးရင်ဖြစ်တယ်။တတဝါတွေကသေပြီးရင်မဖြစ်တော့ဘူးလား။တဏ္ဍာရီကသေပြီးရင်ဖြစ်ချင်တယ်လေဖြစ်လဲဖြစ်တယ်မဖြစ်လဲမဖြစ်ဘူးလားတဏ္ဍာရီကသေပြီးရင်ဖြစ်သည်လဲမဟုတ်မဖြစ်သည်လဲမဟုတ်အဲ့လိုလားမမေးပါဘူးလားမေးတော့သူကိုယ်တိုင်ကလည်းတဏ္ဍာရီအပေါ်မှာဉာဏ်ကမရှင်းနေဘူးသူကလည်းတဏ္ဍာရီအပေါ်မှာခင်ဗျားတို့လည်းဟာအခုဒီမရှင်းသေးဘူးလားမရှင်းသေးဘူးဆိုရင်တော့အကုန်လုံးခေါင်းချိတ်ပြလိုက်တာအဲဉာဏ်နဲ့မရှိရင်တော့ခေါင်းရှင်းသွားအောင်လို့အဲ့ခါကျတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကို तू ကသွားမမေးဘူးလားမေးတယ် तू ကဘယ်လိုဖြေလိုက်လဲဆိုတဲ့ခါကျတော့တပည့်တော်ကတော့ဖြေလိုက်တယ်တဲ့မြတ်စွာဘုရားဒီလေးမျိုးတော့မဟုတ်ဘူးတဲ့တတ္တဝါတွေသိပြီးရင်ဒီလေးမျိုးနဲ့မဟုတ်ဘူးတခြားပုံစံတစ်မျိုးနဲ့ဟောတယ် तू တတ္တဝါအပေါ်မှာအယူရှိနေပြီးတော့ပြန်ဖြေလိုက်တယ်တကယ်ကတတ္တဝါတကယ်မရှိဘူးတတ္တဝါဆိုတာတကယ်ဉာဏ်နဲ့ကြည့်ရင်ကြည့်ဉာဏ်နဲ့ကြည့်ရင်ဟိုမျက်လုံးနဲ့ကြည့်ရင်တော့မြင်ရမှာเนาะမျက်လုံးနဲ့ကြည့်ရင်ဉာဏ်နဲ့ကြည့်ရင်တော့မရှိဘူးဉာဏ်နဲ့ကြည့်ရင်ဉာဏ်နဲ့ကြည့်ရင်ဘာပဲရှိလဲလို့မေးခန္ဓာ၅ပါးပဲရှိဘာပဲရှိ
ခန္ဓာ၅ပါးကိုချုပ်နိုင်ရုပ်နဲ့ခင်ဗျားတို့ဖြန့်လို့မရခင်ဗျားတို့ဉာဏ်လေးတွေနွဲ့လူလေးတွေဆိုချုပ်နိုင်ခန္ဓာ၅ပါးကိုချုပ်နိုင်ပါလေရုပ်နဲ့ရုပ်နဲ့ရုပ်နဲ့နာမလဲဦးဇင်းပြောရလွယ်အောင်ရုပ်ရဲ့စိတ်ရဲ့လို့ပြောမယ်ရုပ်ရဲ့ရုပ်ရဲ့ဟုတ်ပြီနော်အဲ့လိုပြောလိုက်ရင်ဝေဒနာတွေတင်ညာတွေတော့မပါပါဘူးလားပါသွားတယ်လို့ခင်ဗျားတို့ကနားလည်ထားအဲ့လိုမြတ်စွာဘုရားရှင်ကပြောသွားပြောတယ်သူ့ကိုတဲ့ဒိဋ္ဌိတွေကအဲ့လိုလံမေးတယ်သူတော့အဲ့လိုဖြေခဲ့တယ်တဲ့မြတ်စွာဘုရားကတော့ဒီလေးခုကိုကျင့်ဖယ်ပြီးတခြားပုံစံနဲ့ဟောနေတယ်လို့ပြောလိုက်တယ်အဲ့လိုဘုရားရှင်ကလည်းပြောတယ်ခန္ဓာ၅ပါးရှိတယ်တဲ့ကဲကြည့်တဲ့ခန္ဓာ၅ပါးကရုပ်ကိုယူလို့ပြတယ်ဘာဝင်ဆုံးဗျာရုပ်ဆိုတာတခြားလားဖောက်ပြန်တာလားပူရာရုပ်ပူရာအေးရာကျင်နာနာရာမမမမလေးတွေရှင်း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 လေးတွေကအဲ့ဒီအဟာအဲ့ဒီရုပ်ဆိုတဲ့အဲ့ဒီပူရာလေးတွေအေးရာလေးတွေမမမမရရရရှင်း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 လေးတွေကမင်းအဲ့ဒါတတ္တဝါလားတဲ့အဲ့ဒါတတ္တဝါလားအဲ့လိုမေးပြီနော်မင်းတို့ဗျာအဲ့လိုမေးပြီနော်အဲ့ဒီရှင်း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 လေးတွေပူရာလေးတွေအေးရာလေးတွေအဲ့ဒါအကောင်ကြီးလားတဲ့တတ္တဝါလားတဲ့ဒါဆိုရင်နဲ့အဲ့ဒီရုပ်ကိုဖယ်ထားပါတဲ့ရုပ်ကိုထဲထားလိုက်တတ္တဝါဆိုတာတခြားတစ်ခုခုလားတဲ့ရုပ်ကိုထဲထားတတ္တဝါဆိုတာတခြားတစ်ခုလားဆိုဘယ်လိုဖြေမလဲအဲ့လိုပြောလို့လဲသူ့ဖယ်လို့ရမလားမရပြန်ဘူးတဲ့အဲ့ဟုတ်ပြီအဲ့မှာသူဆက်ပြီးဝေဒနာဝေဒနာလည်းအတိုင်းမေးတယ်ဝေဒနာလည်းသင်ညာလည်းအတိုင်းမေးတယ်သင်္ခါရလည်းအတိုင်းမေးတယ်ဥစဉ်စိတ်နဲ့ပဲပြောလိုက်မယ်ကဲလွယ်အောင်စိတ်နဲ့ပြောမယ်စိတ်လေးတွေမရှိဘူးလားခင်ဗျားတို့ကစိတ်မရှိဘူးလားရရှင်တယ်ကြောက်ရင်လည်းရတောင်ခက်ချင်းနဲ့ပြင်ချင်းနဲ့အခုဒီနေ့ရရှိတယ်ချောက်ရအေးကိုစိတ်ကဘယ်နှခေါက်တော့ပြန်ပြီးသွားပြီလဲဟမ်တယောက်သက်ပုတ်ကတော့မပြန်ပါဘူးတဲ့ကြံတဲ့တရားနဲ့မှကြံတဲ့ပုတ်ကတော့အေးကိုစိတ်နဲ့ခဏခဏကောင်းပြီခင်ဗျားတို့ကစိတ်မရှိဘူးလားအဲ့စိတ်ကလေးဟိုအားလေးစားခြင်းနဲ့ဒီအားလေးစားခြင်းစားခြင်းတာလေဒီတော့ချင်တာအဲ့လိုဟိုလှုပ်ချင်တယ်တရားလှုပ်ချင်တယ်ဆိုတော့စိတ်ကမရှိဘူးလားတီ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 နဲ့စိတ်မရှိဘူးလားဟုတ်ပြီနော်အဲ့ဒီစိတ်ဟာတတဝါလားစိတ်ဟာတတဝါလားတရားစဉ်းစားတော့စိတ်ဟာတတဝါလားစိတ်ဟာတတဝါဥဒိမာကြည့်ရကြားလားဘယ်သူကကြားကြားစိတ်ကိုတတဝါဆိုခုမှဖြစ်ပြီအဲ့ကောင်ဘိုင်းဘိုင်းလေးပါဖြစ်သွားမှာသိသွားမှာပေါ့မဟုတ်ဘူးလားဟုတ်ပြီနော်ဒါဆိုမြတ်စွာဘုရားထပ်ပြီးမလားဒါဆိုရင်လည်းအဲ့ဒီစိတ်ကိုဖယ်ထားလိုက်တဲ့တတဝါဆိုတာတခြားတစ်ခုလားစိတ်ကိုဖယ်လိုက်စိတ်ကိုတတဝါဆိုတာဖယ်ကြည့်စိတ်ကိုဖယ်လိုက်ခင်ဗျားတို့ဘာဖြစ်သွားအေးဟုတ်တာဗောအဲစဉ်းစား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 တခါတော့ကအိုးအောက်ပြီးအောက်ရမှာနိုင်ရည်အသိန်းပေါင်းတဲ့တခါကြီးတယောက်ရှိနိုင်ရည်အသိန်းဆိုတာတခါလေကြတော့ကားတိုက်မှုတွေရင်တိုက်မှုတွေဘာတွေဖြစ်တယ်ဆိုသူတို့ဖုံးဆက်မခေါ်ဘူးလားခေါ်တယ်တဲ့ဟိုမှာဆရာမကားတိုက်တယ်ဒီမှာဘယ်နဲ့ကွဲချင်းသေးသေးပါလေလက်သေးပေးပါအောင်ကားမောင်းအောင်သွားကားမောင်းသွားဟိုကနေပြီးတော့ဟာသူကကားပေါ်မှာအဲတင်ပေးတဲ့ပုံကတင်ပေးလိုက်တာပေါ့သူဒီဒီတခါကကားမောင်းသမားဆိုတော့ဘာတော့မှာမောင်းမောင်းမယ်သူကတင်ပေးကမင်းအစိုးရသွားတယ်မင်းရေခွေးရုံမောင်းအားလိုက်ဆိုတော့ပေါင်းလာတာပေါ့မောင်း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 နဲ့ဖြစ်ချင်းတော့အဲ့ထဲမှာတယောက်ကတော့မသေးသေးဘူးတယောက်ကမသေးတော့မပြောလိုက်ဘူးဟိုတင်ပေးကောင်းအောင်မတင်တဲ့ကောင်မပြောလိုက်တဲ့ခါကျတော့တင်အေးဟိုမှာမတင်သေးတော့အာအင်းဆိုထလာဘာဖြစ်သူထင်တာဘလို့ထင်လေသူအော်အမလေးတရတရဆိုတီးတဲ့ပုဂ္ဂိုလ်ကထပါမလားဘာဖြစ်လို့ထစိတ်ရှိလို့ထဘာဖြစ်လို့မတင်ဘူးဆိုဘာဖြစ်ဒါဆိုခင်ဗျားတို့မေးလိုက်မယ်ခင်ဗျားတို့စိတ်ခါတတဝါလားစိတ်ကိုဖယ်ထားပြီးတခြားတတဝါဆိုတာတခြားတစ်ခုလားအဲ့လိုပြောလို့လေအဲ့မှာရှင်းတာရှင်းတာရှင်းတာမြတ်စွာဘုရားလည်းရှင်းဒါဆိုရင်ခန္ဓာ၅ပါးရှိတယ်ခန္ဓာ၅ပါးမထွက်လာဘူးလားအဲ့ဒီစိတ်ကလေးတွေဖြစ်လိုက်ဖြစ်လိုက်ရုပ်တွေကလည်းဖြစ်လိုက်ဖြစ်လိုက်ဟုတ်ပြီနော်အဲ့ခန္ဓာ၅ပါးဆိုတာရှိသွားပြီခန္ဓာ၅ပါးဟာတတဝါကြီးလားဘယ်လိုလဲတော့ခန္ဓာ၅ပါးတတဝါလို့ခန္ဓာ၅ပါးအပေါင်းအစုကြီးကိုခင်ဗျားတို့ကပြည့်ညတ်ကြီးကိုမှတတဝါလို့ခေါ်တာအဲ့လိုမှတ်ထားခင်ဗျားတို့ကလည်းအကုန်လုံးပြောမှရမယ်ခန္ဓာ၅ပါးအပေါင်းအစုပညာပုံစံနဲ့မပေါ်လာဘူးလားတဏ္ဍာနာပညာအကောင်ကြီးဖြစ်သွားတော့မှခင်ဗျားတို့ဘယ်လိုခေါ်နေတတ္တဝါလို့အဲ့ဒီတတ္တဝါလို့ခေါ်နေတာဒီခန္ဓာ၅ပါးတကယ်ပရမတ်ကလည်းတဲ့ပရမတ်အပေါင်းစုအနေနဲ့လည်းသူကကင်းလို့လားဒါဆိုခန္ဓာ၅ပါးကိုဖယ်ထားတခြားဟာတတ္တဝါလားဘယ်လိုပြောလို့ခန္ဓာ၅ပါးကိုဖယ်ထားရင်တခြားတတ္တဝါလို့ပြောလို့တတ္တဝါဟာခန္ဓာ၅ပါးလားဆိုတော့လေ
အောင်လို့မိလိုက်တော့လာဆိုရဲ့ဘာဖြစ်လို့အဲ့လိုဖြစ်တာလဲဆိုတော့တတ္တဝါဆိုတာမရှိဘူးဉာဏ်နဲ့ကြည့်ရင်မရှိဘူးဒါခင်ဗျားတို့ကဉာဏ်နုနေပြီးတော့ထည့်ပြောတာအပေါင်းယူတော့ထည့်ပြောတာဉာဏ်နဲ့ကြည့်လိုက်ရင်တော့တတ္တဝါဆိုတာအဲ့ဒါကိုသိစေခြင်းနဲ့တော့သောတာပန်ရဲ့အမြင်ကိုရေးဖွဲ့ထားတာကတော့ဟောဒီမှာကြည့်လိုက်ပါလူနဲ့များစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဘူးဖြစ်လာတယ်ဆိုရင်ခင်ဗျားတို့ကဘာမရှိသေးဘူးလဲဉာဏ်မရှိသေးဘူးဉာဏ်နဲ့ကြည့်ရင်ဘာဖြစ်နေရမှာလူနဲ့များစွာတတ္တဝါဖြစ်လာရမှုတတ္တဝါတွေမဟုတ်ဘူးအကောင်လေမဟုတ်ဘူးဒါကြောင့်ဘုဂုတ်ဆရာတော်ဘုရားကြီးကသောတာပန်ရဲ့အမြင်၄မျိုးဆိုပြောတဲ့အခါမှာခန္ဓာ၅ပါးကိုကြည့်လိုက်ရင်တော့ဖြစ်တဲ့ရုပ်ကိုလည်းငါလို့မဆွဲဘူးစိတ်ကိုလည်းဘာပြုတ်သွားဘု து အမြင်သောတာပန်အမြင်ဘု து အမြင်နားလည်လားရုပ်ကိုကြည့်လိုက်လည်းဖြစ်ပျက်လေးတွေပဲစိတ်ကိုကြည့်လိုက်လည်းအကောင်လို့ဆွဲအကောင်လို့ဘာပြုတ်ဒါဆိုရင်သောနာတော်ကစဉ်းစားကြည့်အောင်အနုရာဒာသူဒိဋ္ဌိမပြုတ်သေးဘူးဒိဋ္ဌိဒိဋ္ဌိမပြုတ်သေးတဲ့အတွက်မြတ်စွာဘုရားကနေပြီးတော့ခန္ဓာ၅ပါးတဘာကျဲစီမှာမလုပ်လိုက်လဲဒိဋ္ဌိဖြုတ်ပေးလိုက်ဘာလို့လဲဒိဋ္ဌိမဖြုတ်ပေးလိုက်ဘူးလားဒိဋ္ဌိဖြုတ်ပေးလိုက်တော့မင်းပြောတဲ့တတ္တဝါတော့ဘယ်ဟာကိုတွေ့ရလဲကွာဒီမှာရှိတာခန္ဓာ၅ပါးဖြစ်လိုက်ဖြစ်လိုက်မနာလဲပါပြီတဲ့နားလဲပါပြီဟိုမညံပုံညံတွေကြပြီတော့မနာလဲသွားဘူးလားအဲ့တော့မြတ်စွာဘုရားဆက်ပြောတယ်ငါကတဲ့ဒုက္ခကိုပြည့်ညက်တယ်ဒုက္ခချုပ်ရာကိုပြည့်ညက်တယ်ဒုက္ခကိုဒုက္ခ600ကိုအဲ့လိုမျိုးပဲမှာအဲ့လိုမျိုးပဲပြောလိုက်တယ်ဘာဝဲပြည့်ညက်လဲဒုက္ခကိုဒုက္ခ600ကိုဟုတ်ပြီနော်ဒါသစ္စာ4ပါးပြောတာပဲဒုက္ခဆိုတာတခြားလားဒုက္ခသစ္စာလားဒုက္ခကိုပြည့်ညက်တယ်လို့ပြောလိုက်ရင်သမုဒိယသစ္စာလည်းပါသွားပြီသားပဲဘာလဲပါသွားသူ့ရဲ့အကြောင်းဒုက္ခဖြစ်ကြောင်းဒါကနိရောဓကိုပြည့်ညက်တယ်တဲ့ဒုက္ခတွေချုပ်သွားတယ်ဒုက္ခ600ဆိုတာရှိတယ်ပြည့်ညက်တယ်ဒါဆိုဒုက္ခ600ကိုပြည့်ညက်တယ်လို့ပြောလိုက်ရင်မဂ္ဂသစ္စာလဲပါသွားပြီလားဘာဖြစ်လဲမဂ္ဂသစ္စာလဲအဲ့ဒါမှမြတ်စွာဘုရားရဲ့တကယ်အယူအဆင်သဘောပေါက်ပြီလားကောင်းပြီအဲ့ဒါဆိုရင်လည်းမြတ်စွာဘုရားပြန်ပြီးတော့မေးပါသေးတယ်မင်းဆောင်းနာဖြေလိုက်တယ်တဲ့တတ္တဝါတွေဟာသိရင်ဖြစ်တယ်တတ္တဝါတွေဟာသိရင်မဖြစ်ဘူးတတ္တဝါတွေဟာသိတဲ့အခါမှာဖြစ်တယ်တချို့ဖြစ်တယ်တချို့မဖြစ်ဘူးဖြစ်သည်လဲမဟုတ်မဖြစ်သည်လဲအဲ့လိုမျိုးကနေဖယ်ပြီးတော့မှမြတ်စွာဘုရားဟောတယ်ဆိုတဲ့မင်းရဲ့အဖြေဟာတင့်တော်ပါရဲ့လားတဲ့တင့်တော်လားသူတတ္တဝါမပါနေဘူးလားတကယ်ဆိုအဲ့ဒီမေကွန်ကမေကွန်မှားနေတယ်မေကွန်စံဟောမှာမေကွန်မှားနေတယ်ဆိုရင်တဲ့အထက်ကနေပြီးတော့အဲ့ဒါပြန်ယော်ပေးရမယ်ဘာဖြစ်လဲဟုတ်တယ်သူမေကွန်မှာဖြစ်သွားလို့ခင်ဗျားတို့ဖြေစရာလို့လားအဲ့တော့ခင်ဗျားတို့အကြီးအကျယ်ညံကြီးတွေထော်ပြီးတော့ဟောဒါဘာလဲမသိဘူးရှော်ပြီးတော့စာမျက်နှာ3-4မျက်နှာရေးလဲဘာထူးမှာလဲဘာဖြစ်လို့မိကုံးကဒီမှာတတ္တဝါတွေနဲ့မမေးဝါဘူးလားတတ္တဝါသိရင်ဖြစ်သေးသလားတတ္တဝါသိရင်မဖြစ်တော့ဘူးလားဆိုတော့တတ္တဝါဆိုတာအကောင်ဆိုတာတခြားလားဒိဋ္ဌိတွေနဲ့မေးနေတာလားဒိဋ္ဌိတွေနဲ့မေးနေတဲ့ကိစ္စကြီးကိုဖြေစရာလိုလားဖြေစရာမလိုတဲ့ကိစ္စကြီးကိုတဲ့အရှင်အနုရာဒဘယ်လိုသတ်လုပ်လိုက်လဲသွားပြီးတော့ဖြည့်မိသွားတဲ့အတွက်ကြောင့်ဖခင်ကနေဒိဋ္ဌိတွေပြန်ပြီးတော့ဖြုတ်ပေးတယ်တတ္တဝါဆိုတာဘယ်ဟာကိုမှင်းတတ္တဝါလို့ပြောတာလဲရုပ်ကိုတတ္တဝါလို့ပြောတာလားဝေဒနာကိုတတ္တဝါလို့သင်ညာကိုတတ္တဝါလို့သင်္ခါရကိုတတ္တဝါလို့စိတ်ကိုတတ္တဝါလို့တတ္တဝါဘာဖြစ်သွားပျောက်သွားတတ္တဝါမရှိတော့ဘူးဖြစ်သွားတတ္တဝါမရှိတော့ဘူးဆိုရင်တတ္တဝါသင်ဖြည့်သေးလားမဖြည့်သေးလားမင်းဖြည့်ခဲ့တဲ့အဖြည့်ဟာအော်တပတ်တော့အဲ့လိုမျိုးဖြည့်တာမဖြည့်သင့်ပါဘူးခင်ဗျာမပြောင်းပါဘူးလားဘာတိသွားလို့သစ္စာလဲတိဒိဋ္ဌိလဲပြုတ်သွားလို့နားလဲပြီနော်ဒါကညံနေကြည့်တဲ့ဟာနော်ဒါဗာနေကြည့်ဒါကလေးတွေတော်တယ်ပြောရသေးတယ်တတ်တော်တွေကမရှိပါဘူးခင်ဗျာဖြစ်တယ်အသက်တေကုန်တော့တက်ဟိုပြောဆက်ကြတယ်တက်တာကိုတက်တော့မဟုတ်ပါဘူးခင်ဗျာတို့လုံမှာဆိုလို့ကံနေမှာတော့ခင်ဗျားတို့ကြည့်ရမယ်ဗာနေကံနဲ့မှာတော့တတဝအကောင်ဘလောင်ပါညာမလုပ်ရဘူးပါဏတိပါတာကံကိုမယုံရဘူးလားဒါပေမဲ့ဉာဏ်လေးတည်းနုနုလေးတွေပဲရှိသေးတယ်ကံကိုယုံရမယ်တိုးတော့ဒီဉာဏ်နေပွင့်ထွန်းလာမယ်တကယ်ပရမတ္ထအစစ်ကိုပေါက်တဲ့ဉာဏ်နေပွင့်ထွန်းလာမယ်ဆိုတော့တတဝဆိုတာမရှိဘူးတတဝဆိုတာဒါကြောင့်မလို့လူပဲကစလဲဆိုတဲ့မေငုံဖြည့်စရာမလိုဘူးလူဆိုတာပျောက်သွားပြီးတော့ယုံတယ်နော်အကြောင်းနဲ့အကျိုးဟောဓာတ်ဆက်တော့ပြိဿသမုပ္ပတ်ဒီပင်လင်တို့ခန္ဓာဖြစ်စဉ်ပဲဆိုတာမပေါ်ပေါက်လာဘူးလားအဲ့ဒီခန္ဓာဖြစ်စေကလည်းဝမ်းကြီးပပတ်ဒူဝေဆိုတဲ့ပုံစံမျိုးမဖြစ်နေဘူးလားအဲ့တော့စဉ်းစားမယ်အဝိဇ္ဇာအစဆိုတာကတန်တရာရှေ့ဆုံးကိုမပြောထားဘူးလား
အဝိဇ္ဇာကိုအလိုလိုဖြစ်တဲ့အချိန်မှာသူဒီနေ့တစ်လုံးထည့်ပြလိုက်ပါဘူးအဝိဇ္ဇာကအလိုလိုဖြစ်တာလားသူ့မှာအကြောင်းရှိတယ်သူ့မှာဘာကြောင့်ဖြစ်တာလဲလို့မေးအာတဝါကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်အဝိဇ္ဇာဘာကြောင့်ဖြစ်အာတဝါဆိုတာသိလားကာမတဝဘဝဒိဋ္ဌာအဝိဇ္ဇာတနာတဝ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 ဆိုလို့နေအဲ့ဒီအာရမဓမ္မရဲ့ဖားကြပါဆိုဒီနေ့ဒီနေ့ဆက်ပြပါအောင်ပဲဇာတိပစ္စယသရမရဏဇာတိကြောင့်တခဏတို့အိုလာပြီးတေလာပြီးတဲ့တေကန်ဒီလဲကြရောတဲ့ခဏတို့တဲ့ကမ္မဂုံတွေခဏတို့တားတွေတမိတွေမခင်ဘူးလားခင်ရင်ရှင်ထဲမှာကာမတဝဝင်သွားပြီခင်ရင်ဘဝဝမခင်ဘူးလားဩဘတိခြင်းဘူးတဲ့မတိခြင်းဘူးဘဝတဏဘဝကိုခင်တယ်ဆိုဘဝတဝမဝင်နေဘူးလားကာမတဝဘဝတဝဒိဋ္ဌတဝတဲ့ငါဆွဲအမလိငါငါတော့ငါတော့ဖြစ်ပြီးဆိုတော့ဒိဋ္ဌတဝမဝင်နေဘူးလားအာတဝမဝင်နေဘူးလားအဲ့ဒီအာတဝဖြစ်ပြီးဆိုရင်လည်းတခါကာမတဝဘဝတဝအဝိဇ္ဇာတဝတဲ့သစ္စာကိုသိလားဖြစ်ပျက်တွေကိုမြင်နေလားမမြင်နေဘူးဆိုတခြားလားအဝိဇ္ဇာတဝလားအဲ့ဒါဖြဲဆိုဒီကိုမကူပါဘူးလားအဝိဇ္ဇာဖြစ်ရင်တခါရကြောဝိညာဉ်ကြောလဲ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 နောက်ဦးသိဒီကနေ့မှာဘာတွေဖြစ်အာတဝရတကယ်နီးမှာအာတဝကြောင့်အဝိဇ္ဇာကြောင့်ခင်ဗျားတို့အဲ့တိုင်းလှည့်နေတာခင်ဗျားတို့ဒါဘုသူဖြစ်စဉ်ဘုသူဖြစ်စဉ်တက္ကရမရည်ရဲ့တပည့်တော်တို့ရဲ့အဲသူတို့နဲ့လိုက်ပြောမှဖြစ်မှာဒါဘုသူဖြစ်စဉ်ကို့ဖြစ်စဉ်ဒါဘုသူဖြစ်စဉ်ကို့ဖြစ်စဉ်ရာဒီတိုင်းလေအကောင်နေနဲ့မဟုတ်ဘူးဓမ္မတွေအကြောင်းအကျိုးဆန့်နေတယ်ဓမ္မတွေဘာပြုတ်သွားဒီဆက်ပြီးတော့မှဟောကျင်တော့လေတဲ့။နာကြီးကစိတ်နေပြီဖြစ်တဲ့အတွက်နောက်နေ့ကျမှဆက်မယ်။အာရုံတာလူသုံးကြီးကိုတော်ကြအောင်လို့။တာလူ။အာရုံတော်ဒကာမအပေါင်းယောဂီပေါင်းတို့အာထုတ်ဆဲဥပဒနာဉာဏ်သည်ပြည့်မြန်သောမဉ္ဉဏ်တို့ကျေးဇူးပြုရင်နိဗ္ဗာန်မျက်မှောက်ပြုနိုင်ပါစေ။ကိုယ်တိုင်အရိယာဖြစ်သလိုသူတစ်ပတ်သားအရိယာပြောင်းသာသနာပြုနိုင်တဲ့သာသနာပြုအရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ။